ချန်သေးရကျမချန်သေးမှာစိုက်ကြချစ်စောက်ကတည်းအားလာအလုံးကလည်းအနေတော်ပဲအဲ့ဒါဟိုက်တီးနေတင်းနေကလေးအဲ့ဒါနဲ့မနေ့တော့လေးလုံးပေါ့တင်းနေအများကြီးတီးနေဆောက်လို့ရကောင်းတဲ့ဒီအချိန်ရကိုင်းလို့တီးရဆိုတော့ကျမရံပြော်ရယ်တငယ်ချင်းတွေလည်းကျွေးတယ်မကြဒီလောက်လေးစတားလာအဲ့လိုပေါ့ဟိုမှာဆိုလို့များတီးရအချက်ခိုင်းဟိုကပြတယ်အရှင်ကတော့ဆိုလေးလုံးကနေမှတီးဒုတိယနေ့မှာအားကိုတီးရမပြုတ်နေပဲဟိုအောက်ခြေစီအရှမ်းအလုံးလိုက်ရမ်းကြီးအရမ်းလာပီတိလေးဖြားနေပေါ့ကိုခင်းထဲမှာဒီလိုလေးရှိတော့လေပြောရဲစိတ်ချမ်းသာမှာကြာနေပြီကျွေးနေပြီအဲကပ်ပြီးတီချောင်းစားမယ်နောက်နေ့ကျရင်ပြန်ဘလောက်တီးမလဲမသိစိတ်ဝင်စားနေချန်ထွက်ပါနော်